Πάμε στο Λεσίμπι, ένα κολλήγιδι είναι. Λέει το δωμάτι, με γιαουάβι, ούλε. Ένα κολλήγιδι όμλε, χωρίς γιαουτέ, λέει το δωμάτι όμλε, λέει φλός, λέει κατωμάτι όμλε, γιαουτέ, με σώνα ήμουλα. Ρε ρε, δεν τα λέει καμά, ο αντίγκαν γιαουτέ, πέμανε η βαλή μου, δεν σου ρωτά, γιαουτέ όμλου, σου το πιέν. Αν κάνει αγιάουν, πώς να είναι, σαν η ταρίδε, σύντου. Hobedo, kongo ya ono, duma bahu bo ya. Ni bandi itu huma bagan ya ono, duma bahu. Ya ono tu ko, kain si bi bo ya mai solusian. Jen kain si bi lo ya mai solusian. Maya mesi bahu lo sungke je cha. Eh lo, yo ko le lo kue, niang ko le lo tu ma tu ta bi di kara ku ya mai solusian, maya ku. Tapi ni kan aku jadi kara sen, ni bandi ya cang. โยเวลเอ๊ะได้จ้ะนิพพานยกขึ้นในปกมาสินตริปุจเจกะฮ้อไล่โอ้นิพพานยกขึ้นในเดกะระมะนี่เมื่อเนี่ยนำลงตัวมีเดกะระเบลอยกออกมารู้ไม่รู้สิเนี่ยที่คณะกุจิมาคนน่ะเลยเลยรถมาเนี่ยยกสิดูคณะกุจิเนี่ยมาเลยเดกะระมารู้ยกเนี่ยนำไปสิเดสระดอกมันมีจังมาโก ဘာရှိပါလိမ့်ယုံနဲ့နံပါတ်ရှိတယ်ဆိုတာဒီကရမတွေမှာစာကျင်သွားကျင်လာကျင်ပြောကျင်ဆိုကျင်ဆိုတာတွေကနံပေါ့ဗျာမှန်ပါဘူးသွားကျင်တိုင်းသွားကျင်လို့အပေါ်ခိုင်းလို့သွားရတဲ့အခြေကြီးကယုတ်ပေါ့ဗျာမှန်ပါဘူးစာကျင်တဲ့သဘောလေးကနန္တရားစာဝေဟောဒီကဝါရတဲ့အခြေကြီးကယုတ်တရားပေါ့ဗျာမှန်ပါဘူးပြောကျင်တာလေးကနံအတန်ကယုတ် ဒီနိုင်ုံနှစ်ပါးသာရှိပါလားဆိုတော့ဒကာရမတွေကပြီးခါမှာပေါ့ဒီနေ့သိပြီးသားတွေပါပဲနော်ပါရှိကြအဲ့ဒီနိုင်ုံနှစ်ပါးတည်းပါဘုန်းကြီးကဒကာရမတွေတဏ္ဍာဖယောပွင့်ပေးလိုက်ကြတာပါပါလိမ့်လို့ဆိုအဲ့ဒီနိုင်ုံနှစ်ပါးတည်းမှာကွာပညာရှိတယောက်ပါသွမ်းပါတော့လို့သတိပေးလိုက်ပါပါဒီနိုင်ုံနှစ်ပါးတည်းမှာပညာရှိတယောက်သွမ်းလိုက်ပါဦးနော်ပါပါ นายองค์นบาระมาปัญญาชีติเอาตวนไล่ไปสรุปปัญญาชีสรุปก็นามะโพกูแก้ขัดเด็ดยุคตะโพกูแก้ขัดเด็ดเอ้อปัญญาชีติเอาตวนไล่ไปนายองค์นบาระบาฤตวนไล่อ่ะปัญญาเสยใต้สรุปปัญญานามูดการมะเนี่ยตวนไปเลยซ้ํามาแล้วภิญดการมะนี่คณะกูมาชี้ยินซวยก็นานะยุคบ่เนี่ยครับดีแท้บะยอป่วนล่ะลูกดีลูกเดียวก็แท้บ่าวงกว่า ญาติผู้ใหญ่ดีลูกเดียวก็เพียงสงเจชะมาลูกเดียวก็แท้ไปบ่าวงกว่าสรุปดกรมะเนี่ยก็ปัญญาเสยไปคลิแท้ไปเลยปัญญาญาณก็คลิแท้ไปเลยนะอ้าวเออต้องหยอกพี่มันต้องหยอกพี่ต้องหยอกพี่แล้วก็2หยอกกูต้องเตยอกก็แก้ครับนะ2หยอกกู2หยอกก็แก้ครับนะหยอกสรุปก็ยุ่งเนี่ยนะเตยอกสรุปก็ญาณเอ้อนี่2หยอกกู2หยอกก็แก้ครับนะตะหุปัตตนาเอาลูกมาป่ะ ယုံနာနှစ်ခုကိုပညာတစ်ခုကအကဲခတ်တာပါခေါ်ကြ။ယုံနာနှစ်ခုကိုပညာတစ်ခုကအကဲခတ်တာ။ဝိပဿနာလို့။ယုံနာနှစ်ခုကိုပညာတစ်ခုကအကဲခတ်တာဘယ်လိုဆိုရပါ။ဝိပဿနာ။အော်ဝိပဿနာလို့ဆိုတော့ဥစ္စာသူများပြောရှေးလိုက်တာ။သူဆရာဘုန်းကြီးကရှင်သာရိပုတ္တရာဟောတဲ့နေယူပြီးပြောလိုက်တော့လေ။ ဥပဒနာအလုပ်ဆိုတာယုံနာနှစ်ခုကိုပညာတစ်ခုကအကဲခတ်လိုက်ရင်ပြီးတာပဲပညာဘယ်လိုအကဲခတ်ကြလဲယုံနာနှစ်ခုပညာတစ်ခုကအကဲခတ်လိုက်ရင်အဲ့ဒါသေးသေးတောင်မမေ့ကြပါနဲ့ဒကာဓမ္မတို့ရှိတာကဘာအောင်ခင်ရတော့ယုံနာနှစ်ခုရှိတော့ဘုရားပွင့်လာတဲ့အခါသူပေးတဲ့ဒါလေးတယောက်ထည့်ပါဆိုတော့ကဘာပါလိမ့်ပညာပါအဲယုံနာနှစ်ခုကလည်းကျွတ်ကံကပေးထားလို့ရထားပါပြီပညာကတော့ ရဲခင်ကုရုမြတ်ကြီးတော်ကောင်ကလျာဏမိတ်တဲ့ဆိုတဲ့သူတော်ကောင်ကသူတော်ကောင်ပြီးမှရ။အဲ။ဒါဖြင့်ယုံနာနှစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါ။ဘယ်လိုဆိုကြပါ။ဒါပါလို့ခေါ်ကြမှာ။ဩဝိပဿနာလို့ရှားရှင်းနေရှိတာပဲတရားဓမ္မတို့။ရှားတို့တို့နဲ့ပြောလိုက်တော့လည်းဒါပဲရှိပါလေ။မှန်ပါပါ။ ယုံနာနှစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါဆိုတော့ခင်ဗျားတို့ဘယ်မှာနေနေယုံနာခွဲနေလို့ရရလဲ။အဲ့ဒီထဲမှာဘုရားပွင့်လာမှ
အထူးတည်းကျေးဇူးပြုတဲ့ပညာတစ်ခုဒါခင်ဗျားတို့ကသွားလိုက်ပါတော့ဟုတ်ပါဘူးရှင်းမလားရှင်းပါဘာလေးသွားလိုက်ရပညာတစ်ခုသွားလိုက်စမ်းပါဒီဃာရမတို့ပညာတစ်ခုသွားနိုင်တဲ့ပုဂ္ဂိုလ်ဟာဝိပဿနာအလုပ်ဖြစ်ပြီလို့မှတ်ပါဟုတ်ပါဘူးပညာတစ်ခုသွားနိုင်တဲ့ပုဂ္ဂိုလ်ဝိပဿနာအလုပ်ဖြစ်ပါတယ်ဩဝိပဿနာအလုပ်ဆိုတာဒီဃာရမတို့တော်တော်ခရင်နဲ့အလုပ်လားလို့ဆိုတော့ကိုဥပဒနာဟောစာကြည့်ဒီစာကြည့်ရမှာလားလို့ဆိုတော့ဟောစာကြည့်ဒီစာကြည့်ရင်ဥပဒနာမတွေ့ဘူးဟုတ်ပါဘူးရှင်းမလားရှင်းပါဘူးဟောစာကြည့်ဒီစာကြည့်ရင်ဥပဒနာမတွေ့ဘူးကိုယ်ရှိတဲ့ယုံနာတစ်ခုကိုပညာနဲ့ကြည့်လိုက်ရင်ဥပဒနာမတွေ့ပါဘူးအဲဥပဒနာရှုစရာတွေတွေ့လာတာဟုတ်ပါဘူးဩဒါဖြင့်ဥဒ္ဒတလူစုတွေနိုင်ငံများရှိတဲ့လူစုတွေရှေ့ကလိုက်နေတာမှားနေတာပေါ့ဗျာဟိုစာကြည့်တော့အလုံးလုံးဖြစ်မလားဒီစာကြည့်တော့အလုံးလုံးဖြစ်မလားလို့ဥက္ကမောင်ကြီးတို့စာအုပ်တွေဖြည့်ရှာနေတာပေါ့ဗျာမှန်ပါဗျာရှားပင်ရှာများတယ်တွေ့ရမတွေ့ပါဘူးဗျာမတွေ့ဘူးတော့ဥပဒနာအစ်စ်မတွေ့ဘူးဥပဒနာပတ်တန်းနေတော့တွေ့ပါမှန်ပါဗျာအစ်စ်တော့မတွေ့ပါဘူးဗျာဘာတွေတွေ့မတွေ့ပါဘူးဩဒါဖြင့်တပည့်တော်ဗျာဥပဒနာအစ်စ်မတွေ့တာရှားပါပေါ့မှတ်တမ်းတဲ့ချိန်ကုန်နေကြတယ်ဆိုလို့ရှိရင်လည်းမလွယ်ဘူးလို့ခင်ဗျားတို့လာပါဦးပြောကြပါမှန်ပါလားမလွဲတော့ပါဘူးတဲ့ဒီနေ့ကစပြီးဒီကံကဘုန်းကြီးတို့ဟောတဲ့နေ့ကစပြီးဒီကံဓမ္မတွေပြန်လိုက်တော့ဝိပဿနာအလုပ်ဆိုတာဟေးရုပ်ကလည်းနိဗ္ဗာန်ပို့နိုင်တာပဲနာမ်ကလည်းနိဗ္ဗာန်ပို့နိုင်တာပဲဆိုတော့ခொနဲ့ကလေပေါ်မှာလေရောသမားနဲ့လေနှစ်ယောက်ရှိပြီဆိုတော့ပြန်လေပေါ်မှာပစ္စည်းတွေဘယ်ပုဂ္ဂိုလ်တင်တင်ဟိုဘက်တွေရောက်မှာမှန်ပါပါမရောက်ဘူးရောက်ပါပါသူတို့နှစ်ခုပို့တာပဲဆိုရင်တော့ရောက်ပါတော့လေကလည်းပို့တယ်လေရုံးသမားလည်းပို့တော့လေပေါ်မှာရှိလိုက်တဲ့ပုဂ္ဂိုလ်တွေပဲနဲ့တော့ရောက်ပါတော့ဩဒါဖြင့်ဒီတိုင်းပဲယုံနာနှစ်ခုကိုကျွတ်တော့ညာနဲ့ရှိကြည့်လိုက်ရင်ဖြင့်ဒီညာသမားကနိဗ္ဗာန်ရောက်မှာဟုတ်ပါဘူးယုံနာနှစ်ခုကိုညာနဲ့ရှိကြည့်ရင်ညာသမားကနိဗ္ဗာန်ရောက်မှာဩဒါဖြင့်အလွယ်လေးပါလားဒကာဓမ္မတို့ခက်သလားလွယ်သလားလွယ်ပါဗျာလွယ်ပင်လွယ်ညာတာအနည်းရှိလို့မမြင်လဲဖြစ်နေမှန်ပါဘယ်နဲ့ဖြစ်ပါအနည်းရှိလို့မမြင်လဲဟောအနည်းရှိလို့မမြင်ဘူးဆိုတော့ဒကာဓမ္မတွေကအနည်းရှိလို့မမြင်တာလည်းရှားမဟုတ်ပါဘူးတဲ့ကိုယ်မျက်တောင်မွေးဟာမျက်လုံးနဲ့အနည်းဆုံးပါမှန်ပါမြင်ရမမြင်ပါဘူးဘယ်နဲ့ဖြစ်နေတာနည်းလို့နည်းလို့မမြင်မှန်ပါဘူးရှင်းပါဥက္ကမောင်ကြီးဥပဒနာနီးရနေဝေးပါနီးရနေဝေးနေတာပေါ်ဗလားဟုတ်ပါဘူးမျက်တော့မွေးနေမျက်လုံးကဘယ်နဲ့နေကြနီးနေတာပါသူ့ရဲ့နီးများရှိသေးတာအဲဒကာဓမ္မတွေကဘယ်နဲ့ကြောင့်မညံပါလိမ့်မလို့ဆိုတော့အဝေးကြည့်နေလို့အနီးကြည့်လိုက်ရင်တော့ပြန်နီးမှာပါဒီမှာလဲဒကာဓမ္မတွေဥပဒနာဆိုတာဒီခင်ဗျားတို့ကဟိုးသွားရှာတော့မလို့ဒီသွားရှာတော့မလို့ဆိုအဝေးကြည့်ကြည့်ဝေးရည်ကြည့်နေတော့ဥပဒနာကတွေ့ရတယ်တွေ့ပါဘူးတဲ့ဒီကရတော့အနည်းဆုံးသာကြည့်ပါတော့အနည်းဆုံးသာကြည့်ကြပါတော့ဒကာရမတို့အနည်းဆုံးကဘာပါလိုက်ရုံနာတဲ့နည်းတာကိုရှိသေးရဲ့အဲ့ဒါကိုရောဘုရားကွန့်လာမထူးထူးခြားခြားခင်ဗျားတို့ရတဲ့ဉာဏ်တစ်ခုကိုထည့်ပြီးကြည့်ပါအဲ့ဒါပြန်မလားဘာထည့်ကြည့်ရဉာဏ်ထည့်ကြည့်လိုက်တော့ဒီဉာဏ်တွေကရုပ်ကိုပဲရှိရှိနာမ်ကိုပဲရှိရှိပြည့်စင်တာရှိကြည့်လို့ရှိရင်ဥပဒနာဖြစ်ပြီးတော့အောင်းမိပါမှန်ပါပါဘုရားသဘောကျလားဒါဖြင့်ဘုန်းကြီးတွေဓမ္မတွေဥပဒနာအလုံးလုံးမှဉာဏ်လို့ရှိရင်ဖြင့်ယုံနာတစ်ခုကိုဉာဏ်တစ်ခုနဲ့ရှိလိုက်ရင်ပြီးရောလို့ဆုံးဖြတ်ချက်ချာမှန်ပါပါယုံနာတစ်ခုကိုဉာဏ်နဲ့ဆက်ပြီးတော့ဉာဏ်တစ်ခုနဲ့ကြည့်ဘဝကြီးပေါ်လာပေါ်ပါရဲ့နောက်ကဓမ္မတွေရောပေါ်ပါရဲ့ဘယ်လိုများလုပ်ကြမလဲယုံနာတစ်ခုနဲ့အဲ့ဒါကိုတစ်သက်လုံးမမေ့ပါနဲ့တစ်သက်လုံးမမေ့ပါနဲ့ယုံနာနှစ်ခုကိုညာတစ်ခုနဲ့ရှိမှုကိုတစ်သက်လုံးမမေ့ပါနဲ့လို့ဘုဒ္ဓတို့မှားရတယ်မှန်ပါပါဘုရားရင်မှားတယ်မှားပါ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 တောင်းပြီဒါဖြင့်ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်လိုက်ပြီဆိုတဲ့အခါကျတော့သိဉ္ဉေနဲ့နေရာကြည့်ကြပါလို့ပြောလိုက်မလုံမရှားပဲနဲ့ကြည့်ပါကြည့်တဲ့အခါလေလှုပ်ရှားလာလို့ရှိရင်လည်းသူအင်းလှုပ်ရှားလာတာကဘသူလှုပ်တာလုံးလို့လဲလှုပ်တဲ့လူလည်းကြည့်လှုပ်တဲ့သဘောကိုလည်းကြည့်ငြိမ်းနေပြန်လို့ရှိရင်ငြိမ်းတဲ့သဘောကိုကြည့်လှုပ်နေရင်လှုပ်တဲ့သဘောကိုငြိမ်းနေရင်ငြိမ်းနေတဲ့ဘောကြီးလိုက်တဲ့ခါကျလို့ရှိရင်ဖြင့်တဲ့ညာတစ်ခုနဲ့လားဆုံးခဲ့ချလို့ရှိရင်ဖြင့်လှုပ်တာဒီဘင်ကိုလှုပ်လားခုမှလှုပ်လားအကက်ခအကက်ခ
ပင်ကိုလှုပ်လာဂုမလှုပ်တာဥပမာဥပမာလေတိုင်းရင်လေမရှိရင်အော်ဒါဖြင့်လှုပ်တာလေတရားဓမ္မတွေစိတ်လေတိုက်လို့လှုပ်တာစိတ်လေမတိုင်းစိတ်ငြိမ်ရင်စိတ်မငြိမ်အော်စိတ်မငြိမ်လို့ရှိရင်မငြိမ်လို့လှုပ်နေတယ်ဆိုတာသင်ချက်ပါအာဒါဖြင့်တရားဓမ္မတွေ ကျောင်းသွားနေကြတယ်ဆိုတော့ပေါ်လာတယ်မှန်ပါဘူးမပေါ်လာဘူးလားအတိမကျကျောင်းသွားနေကြတယ်ဆိုတာပေါ်ပါတယ်အင်းဒါဘုရားပြောတာပါလိမ့်ဓမ္မအမှန်ပါဘုရားဒီလိုဆိုကြပါလေယုံနာကပြောမှန်ပါဘုရားဟုတ်ပါတယ်ယုံနာပြောတာဟုတ်ဘူးလားဘုရားကယုံနာကဲခန့်နေတာမှန်ပါဘုရားယုံနာကဲခန့်နေတော့ယုံကလည်းကျုပ်ကအရင်ယုံမဟုတ်ဘူးနောက်ယုံနန်းကလည်းကျုပ်အရင်နာမဟုတ်ဘူးနောက်နာဘုရားပြောတယ်ယုံနာကပြောဟာ
အရင်ဟာအရင်စိတ်မဟုတ်ဘူးနောက်စိတ်အရင်နာမဟုတ်ဘူးနောက်နာအရင်ယုံမဟုတ်ဘူးနောက်ယုံလို့သူတို့ကပြောနေတော့သူတို့ကဒီဖြင့်ကိုယ်ပိုင်တော့မရှိလို့ပဲသူတို့တော့ပြောနေမှန်ပါပါငါကကိုယ်ပိုင်ချင်းနေတဲ့ဥစ္စာတွေအလွဲကြီးပဲဟာသုံးဖြည့်ချက်ချက်မှန်ပါပါဘယ်လိုသုံးဖြည့်ချက်ကိုယ်ပိုင်ကိုယ်ပိုင်ကိုယ်ပိုင်အဲအလွဲကြီးပဲဆိုလို့ရှိရင်ဖြင့်အခုအမှန်မြင်လို့ပဲဟုတ်ပါအလွဲကြီးပဲဆိုလို့ရှိရင်ဗာမြင်တော့ဗာအမှန်မြင်တဲ့တမာရိဋ္ဌိဥပဒနာဖြစ်တယ်အမှန်မြင်ရင်ဘယ်နဲ့တော့အမှန်မြင်တာဒီလားသဘောကျလားကျပါတယ်အမတန်မိတဲ့တရားကိုပြောတာကွာအမတန်မိတဲ့တရားကိုပြောတာဓမ္မတို့ကောင်းကောင်းနားလည်ဗလားနားလည်ပါဒါပြင်ယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ဆိုတဲ့တရားမိသေးဘူးလားမိပါဗျာမိသေးတဲ့ယုံနာတစ်ခုကိုဘာနဲ့ကြည့်ရညာတစ်ခုကိုကြည့်ရညာတစ်ခုကြည့်တော့ယုတ်ကလည်းအရင်ယုံမဟုတ်ဘူးနောက်ယုတ်နာငါလည်းအရင်နာမဟုတ်ဘူးနောက်နာသူတို့ဒီစိုက်ကြည့်နေတဲ့ပုဂ္ဂိုလ်စိုက်ကြည့်နေတဲ့ညာတစ်ပါးကိုအမြဲတမ်းသူတို့ကပြောမှာမပြောပဲပြောပါဗျာသူတို့ကပြောတယ်ယုံနာကပြောတယ်ယုံနာကပြောတယ်စိုက်ကြည့်နေတဲ့လူတော့မပြောဘူးဗျပြောတယ်စိုက်ကြည့်နေတဲ့လူကြတော့ပြောပါဗျာစိုက်မကြည့်ရင်မပြောပါဗျာစိုက်ကြည့်နေတဲ့ပုဂ္ဂိုလ်ပြောပါဗျာပြောတော့ကိုဒါသူကပြောတာတော့လို့ဥပါရင်မေးပြီဗျာယုံနာကပြောပါဘောင်းကြီးယုံနာကပြောပါဗျာယုံနာကပြောတော့သူများပြောဖြင့်မယုံရင်မေးယုံနာကပြောတာဖြင့်ယုံရမှာပဲဖြုတ်အရင်ရောက်မဟုတ်ဘူးနောက်ရုပ်ရုပ်ကပြောနာငါရောအရင်နာမဟုတ်ဘူးနောက်နာလို့သူကပြောတယ်ဒါဖြင့်သူပြောတဲ့အထက်မှာခဏခဏဖြစ်ပြနေပါတယ်ဆိုတဲ့စကားပါတော့ပါပါပါတော့အဲ့ဒီပါတော့ကျွတ်တို့ကညာင်းနဲ့ဟုတ်ပေတယ်ဟုတ်ပေတယ်လို့ခေါင်းမြင့်လိုက်နေကြမှာမလိုက်ပြန်ဘူးလားလိုက်ပါပါဗျာဘုရားပြောလို့ခေါင်းမြင့်လိုက်မဟုတ်ပါဘူးအဲဖယားကဟောလို့မငြိမ့်ငင်နေပါအဲ့တော့ဘုန်းကြီးကဟောလို့မငြိမ့်ရင်နေပါရုံဏကပြောရင်တော့ငြိမ့်ကြစမ်းပါဟုတ်ပါပါဗျာရှင်းမလားဘုရားကဗဇ္ဇပြောဘုန်းကြီးကဗဇ္ဇပြောအဲဗဇ္ဇပြောမယုံရင်လေသဘောကျမလားမှန်ပါပါဗျာဘုရားပြောတာလိုက်အောင်ရှင်းမလားဗျာအဲဒီဥစ္စာပြန်ဟုတ်မဟုတ်ပါမလားငါရှုနေတာဟုတ်မဟုတ်ပါမလားဆိုလို့ရှိရင်တော့ပြင်ဒကာဓမ္မတွေယုတ်ကိုယုံနံကကိုကိုပိုင်ထင်းနေတဲ့ယုံနံကကိုပိုင်မဟုတ်ကြောင်းပြောနေတဲ့ဥစ္စာကိုသုပတ္တေခံနေပါရဲ့တဲ့ငါရှိတာဟာဟုတ်မဟုတ်ကြလားလို့သံတရားရှိဖို့မလိုတော့မလိုပါဘူးဗျာသံတရားလည်းဝိသိကိစ္ဆာလည်းသိဆိုတဲ့ငါကလည်းယုံနံရှိတယ်ပြီးသွားတော့ညာမယူပါပြိစ္ဆေတဲ့ညာကလည်းရှိတယ်မှန်ပါပါဟုတ်လားသူကပဲခဏခဏပြောင်းလဲပြပြီးဒီကလာနေတဲ့တွေ့အင်းဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဖြင့်သံတရားရှိရမလိုဘူးအရင်ယုတ်လည်းမဟုတ်ဘူးဒါနောက်ယုတ်အရင်နာလည်းမဟုတ်ဘူးနောက်နာခဏခဏသူဆက်လက်ပြီးမပြောဘူးပြောပါပါပြောနေတာဘယ်သူကပြောပါလဲနာယုတ်ကပြောတာပါအဲယုံနာကပြောတယ်ဆိုတာဓမ္မတွေသဘောကျပါပါယုံနာကပြောတော့ဘယ်သူကကြည့်တာပါလဲဉာဏ်ကဉာဏ်ကကြည့်တော့ဒီဉာဏ်ကလည်းမိမိတဏ္ဏပေါ်လာတဲ့ဉာဏ်ယုံနာကလည်းမိမိစုတောင်းထားလို့ရတဲ့ယုံနာမှန်ပါပါအဲ့တော့မိမိစုတောင်းထားလို့ယုံနာကိုဖျားပွန့်လာတဲ့ဉာဏ်နဲ့ကြည့်တော့
ကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာမပါဘူးဆိုတာယုံနာမှာပြောလိုက်ပါဘာကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာမပါဘူးဘယ်သူကပြောယုံနာပြောယုံနာကပြောတော့ဟာကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာသေသေးချာကြီးတော့မဟုတ်ဘူးခေအစိုးမရအနတ္တတွေသာဟုတ်တယ်ဆိုတာဘုန်းကြီးကလည်းဟောဖို့မလိုဘူးဟုတ်ပါဘူး။ခင်ဗျားကလည်းဟုတ်ပါဘူး။သူကဟောသွား။သူကဟောသွား။ဩော်ဒါဖြင့်ခင်ဗျားတို့ဆုံးမြတ်ချက်ရှားလိုက်ပါတော့။ကိုယ်ယုံနာမဟုတ်လို့ခဏခဏပြောင်းလဲနေတာပဲကိုထားသလိုကိုကြိုက်သလိုမနေဘူး။မှန်ပါဘူး။နံကလည်းကိုထားသလိုကိုကြိုက်သလိုမနေပါဘူး။ယုတ်ကလည်းကိုထားသလိုကိုကြိုက်သလိုမနေပါဘူး။အင်းဘသူကပြောလဲ။ယုံနာပါဘူး။ယုံနာပြောတော့ခင်ဗျားတို့ကညာနေနဲ့ကောင်းနေပြီနေတာပေါ့။မှန်ငါကောငါဟာဆိုတာဩငါကောကတော့ပါဇက်ပြောအောင်လေအခုတော့ဖြင့်ကိုစုတောင်းကြတဲ့ယုံနံကကိုရထားတဲ့ယုံနံကကို့ပြောနေတာကိုလို့မဆုံးနိုင်ရဘူးဆုံးနိုင်ပါဗျာအဲဒီလိုဆုံးနိုင်လို့ရှိရင်တရားဓမ္မတို့ဉာဏ်ဉာဏ်ပါဉာဏ်ခေါ်ရပါမလို့ဆိုတော့ဩကို့အကြောင်းကိုကောင်းကောင်းပြုတဲ့ယထာဘုဒ္ဓဉာဏ်ပဲမှန်ပါဗျာဘယ်နဲ့ဆိုကြမလဲယထာဘုဒ္ဓဉာဏ်ပါဗျာကို့ယုံနံအကြောင်းကိုကောင်းကောင်းပြုတဲ့ယထာဘုဒ္ဓဉာဏ်ဩပြေလွယ်ပါလားဒကာဓမ္မလွယ်ပါပြီကိုယ်ခန္ဓာကပြောတဲ့အကြောင်းကိုကိုယ်တိုင်ညာနဲ့ကောင်းကောင်းသိသွားကြအောင်ဗာညာခေါ်ကြအောင်ဟုတ်ပါပါဘုရားအော်ဒကာဓမ္မတွေအဲ့ဒီချိန်ကစပြီးအယူကံပြောက်တာဒီချိန်ကစပြီးဗာတဲ့အယူကံပြောက်ပါလားကြီးသက်တော့လေအယူကံပြောက်လွယ်လိုက်တာဟုတ်ပါပါဘုရားကြီးသက်တော့ဘယ်နဲ့လဲအယူကံပြောက်တယ်ဗျာအင်းဒကာဓမ္မတွေကလည်းရှိတာတခြားရှိတာတခြားဖြစ်ပြီးဒကာလာနေတော့ဝိပဿနာဆိုတာဘုရားရဟန္တာတို့အလုပ်ဟဲ့ဆိုပြီးသူများများဆွဲပြောလိုက်ပြီမှန်ပါဗျာဟုတ်ကဲ့ဘုရားရဟန္တာလည်းအခုသူယုံနံကသူ့ပြောလို့သူယုံနံကိုသူ့မုံလို့သူယုံနံသူမြင်တာကယထာဘုဒ္ဓညာသူယုံနံသူမြင်ပါများလို့သူ့မုံတာကသူ့နေပြည်တော်ညာမှန်ပါဗျာသူယုံနံကြီးကိုသူမလို့ခြင်းတာကသူ့မညာတော်ကြပါဗျာဒါပြန်သူမဲညာဘသူပြေးလို့ရတယ်လူလူပြေးတော့ပါဗျာဒီလူဟိုဘက်ကန်းရောက်သွားတာယုံနာကပို့တယ်မှန်ပါပါလေနဲ့လေသမားကပို့တယ်မှန်ပါပါဒီစီးတဲ့ပုဂ္ဂိုလ်ဟိုဘက်မရောက်ဘူးလားရောက်ပါပါဒီမှာညာသမားတယောက်ဟာနိဗ္ဗာန်ဘက်မရောက်ပါဘူးရောက်ပါပါညာသမားလေကြီးသမားပဲမှန်ပါပါဟောပါလားဟောပါဩသေးပြောတဲ့တရားပဲလို့ခင်ဗျားတို့သုံးပြချတာမှန်ပါပါသေးပြောဗလားသေးပြောပါဗျာသူပါအောင်ရေတစ်သက်လုံးမကြဘူးတဲ့စကားပဲမှန်ပါပါဗျာရှင်းသွားပြီလားရှင်းပါရှင်းသွားပြီရှင်းသွားပြီဒကာဓမ္မတွေရှင်းသွားပြီတဲ့ဩဒါဖြင့်တို့ဒုက္ခခတ်သိငြိမ်းရင်လည်းနိဗ္ဗာန်ရောက်ချင်လို့ရှင်ကိုယ်ယုံနာအကြောင်းကိုကောင်းကောင်းသိရောက်သမီးလို့မှတ်လိုက်မှန်ပါဗျာဘယ်နဲ့လဲကိုယ်ယုံနာအကြောင်းကိုကောင်းသိရောက်သမီးလို့အဲ့ဥက္ကမောင်ရေအလကားပဲကျတော့အချိန်ကုန်ခန်းနေကြတယ်မှန်ပါပါနော်မှန်ပါတို့ကလည်းဆရာမပြမပြနီးမရဆိုတာတွေရှိသေးတယ်မှန်ပါပါဗျာဒီယုံနာအကြောင်းကောင်းကောင်းနားလည်အောင်လို့စာရိပုတ္တရှင်မပဲတော်မယ်ဟုတ်ပါသွားသေးရမီမှန်ပါပါမရမလားရတာပါဘာအဘေးရနေလေမတွေ့လေလေပဲမှန်ပါပါရှိတယ်ဒီကြည့်မိသေးရလားမကြည့်မိပါဘူးမင်းမကြည့်မိလေဥပမာရေကြောင်းအဲမကြည့်မိလေဆံမျောလေလေပဲမျောသေးဘူးလားမျောပါဗျာခင်ဗျားတို့ဘာဖြစ်နေလဲနိဗ္ဗာန်မရောက်ကြတယ်လဲလို့ဆိုတာသဘောကျပါကျပါပါဘုရားဩကိုယုံနံကိုကောင်းကောင်းမသိတာဒီကြောင့်ဘေးကြည့်နေရကညားတာကဒီကြောင့်မှန်ပါပါဗျာဆွမ်းရပါလားဆွမ်းရပါဗျာဘေးကြည့်နေတာဘေးကြည့်ဆိုပါဗျာအဲခင်ဗျားရှိတယ်ဘေးကြည့်ဘေးကြည့်ဆိုဟင်းဘေးကြည့်လို့ရပါဘူးပြောမှာကယုံနံကပြောမှာဘေးသမားကပြောမှာမဟုတ်ပဲပြောပါဗျာပြောပါဘေးကျင့်နေလို့ရှိရင်ခင်ဗျားတို့သမထသွားဖြစ်မယ်ဘေးကျင့်သမထဖြစ်မှာမသာဖို့မှာဘူးဗျာမသာဖို့တော့မရဏနုဂရိသွားဖြစ်မှာဘူးအတုပသမထသွားဖြစ်မှာအဲ့ဒါဘေးကြီးကသမထကိုကိုကိုယုံနံကိုစိုက်ကြည့်ကဝိပဿနာဘေးကြီးတာကသမထအင်းကိုယုံနံကိုစိုက်ကြည့်တာဝိပဿနာအခုခမောင်းဒါကြောင့်ပြေပြောတယ်ပြောတာကြောင့်သမထဥပဒနာလည်းကွဲသွားပြီ။ဥပဒနာကွဲသလား။ဘယ်ကြီးတော့ပါလိမ့်ဖြင့်။ဒုယုံနံကိုကြီးတော့။ဒါကြောင့်မရောက်ကြဘောဗျ။မရောက်ပါဘူး။မရောက်ဘူးလား။မရောက်ပါဘူး။ကဲမရောက်တဲ့အကြောင်းဟာလည်းတို့ဒီကားလို့ရှင်အရှိကိုမကြည့်မိဟုတ်လား။မရောက်ပါဘူး။မရှိကြည့်မိတဲ့အတွက်ဒုက္ခရောက်နေတာ။မရောက်ပါဘူး။ဘောသေးဘူးလား။မရောက်ပါဘူး။ဒါရင်နေရကြ။ရောက်ပါ။ဩဒါဖြင့်ဥပဒနာလည်းကအခက်အခဲဆုံးအလုပ်လို့ဆိုတဲ့ဥစ္စာခင်ဗျားတို့ဆရာမပြနီးမရဖြစ်နေကြဘူး။မှန်ပါဗျာ
်တော့ရကြရပါဘူးယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည်ပါပါဘယ်နဲ့ဆိုကြယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည်ပါညာတစ်ခုနဲ့ကြည်တော့ဘ누구ကပြောသမားဘ누구ကယုံကြည်သမားဆိုတာကောယုံနာနှစ်ခုပြောသမားညာကယုံကြည်သမားဟုတ်လားရမလားရပါပါအဲ့တော့သူများသိလားကိုယ်တိုင်သိလားဒါဖြင့်ဘုရားကဘယ်လိုမှနိဗ္ဗာန်ရောက်မလို့ဆိုတော့ဒိဋ္ဌဓမ္မကိုယ်တိုင်မြင်မှရောက်မယ်လို့ဟောတာပဋ္ဌဓမ္မတဲ့ကိုယ်တိုင်ကိုယ်ပဲတကယ်ရင်ဒီဥစ္စာကိုညာနဲ့ကိုသူတို့ကပြောတာရောက်ရမယ်သူကတယ်မှန်ပါပါဝိရိဒဓမ္မတဲ့ကိုယ်တိုင်ဆုံးဖြတ်ချက်ရှာမှနိဗ္ဗာန်ရောက်မယ်လို့မပြောဘူးပြောပါဘူးဟုတ်ကဲ့များတို့ဘေးကျင်နေလို့ခွာကြနေတာဟုတ်မှန်ပါပါဘုရားကတည့်ရဲ့ကိုပြောခဲ့တာမှန်ပါပါဟာမင်းဟာမင်းဒိဋ္ဌဖြစ်အောင်လုပ်ပါဟုတ်လားမညာနဲ့ရအောင်ပတ်တက်ဖြစ်အောင်လုပ်ပါမင်းအမင်းဆုံးဖြတ်ချက်ချနိုင်အောင်လုပ်ပါငါလည်းမယုံပါနဲ့မင်းအမင်းဆုံးဖြတ်ချက်ဆိုတော့ဘုရားငါမယုံနဲ့မပြောဘူးလားပြောပါဦးတပည့်ရသမထအဖြစ်နဲ့တော့ယုံညုံလေးဥပဒနာအဖြစ်တော့မင်းအမင်းရေမင်းကနေကပြောတာမင်းရုပ်သမထအဖြစ်နဲ့တော့ငါဘုရားအုံးမေးကြတော့ဘုရားနုဂရီလာသားပဲတစ်ဆက်တော့မှလည်းငါဘုရားကြက်ကြအုံးမေးဆိုတော့သမထကပြောနေတာဟုတ်ပါဘူးဘိမိလားဒါပြန်ဘေးကြီးနဲ့ဒဲ့ကြီးဟာတော်กว่าပါလားတော်ပါပါပြင်းမလားဘယ်ကြည့်လို့ရှိရင်ဘာဖြစ်မလဲအေးကိုအရှိကိုကြည့်လို့ရှိရင်ဩဥပဒနာနဲ့သမထဆိုတဲ့ဒီလိုကွာချတာပဲဆိုတဲ့ဥစ္စာတော်တော်ချင်းချသွားပြီမတင်ချရဘူးလားတော်ဘုဒ္ဓံမယူကောင်ကြီးသာမန်သာမန်ပါဗျာအေမနာဘုဒ္ဓံသွားပြီဒကာရမတို့အဲ့တော့ဒီဥစ္စာဘုန်းကြီးကဘယ်ကိုကိုကထားပြောပါလဲလို့ဆိုတော့ပြန်ပါရီပုဒ်ကခေါ်ခဲ့လို့တော့ရဲခြင်းနဲ့ပြောတာမှန်ပါဘူးကာယမိမံသမတ္ထာကိုပြပရိဇာနာထခုနာပုံကဣမံကာယံယုံဏကာယကိုသမတ္ထာမင်းတို့ဉာဏ်နဲ့သုံးတတ်ပါဉာဏ်နဲ့ကြည့်နေပါယုံဏကိုဗာနဲ့ကြည့်ရပရိဇာနာထခုနာပုံကလည်းသုံးချက်ချက်ရှင်းနေအောင်ကြည့်กว่าသူဘာဖြစ်နေလဲဘာဖြစ်နေလဲလို့တော်ပါကြာမှန်ပါပါဘယ်လိုကြည့်ရသုံးရချမ်းအောင်ကြည့်အနတ္တပြန်အနတ္တပြန်နေလို့ရှင်ဩအနတ္တကိုဖြစ်ထိုက်တယ်ဒီလိုသုံးရချမ်းအောင်ကြည့်မှန်ပါဘူးဟုတ်လားအနိစ္စပြန်နေလို့ရှင်အနိစ္စဟုတ်တာပဲဒီလိုသုံးရချမ်းအောင်ကြည့်ပါတဲ့မှန်ပါပရိဇာနာထပုဏ္ဏပုံနာကာယေသဘာဝံဝိရိဒ္ဓဝါနကာယေခွန်းနဲ့ရုပ်ကာယနံကာယနှစ်ပါးကိုဝိရိဒ္ဓဝါနသိရသူကိုသိရမယ်ရုပ်กายနာกายဘယ်လိုဖြစ်နေလဲဆိုတော့သိရနော်ရုပ်သဘောနာသဘောပေါ့ဗျာမှန်ပါပါဒီလိုသိလို့ရှင်ဒုက္ခမန္တံကရိတ္တရာမင်းဒုက္ခဆုံးတော့မယ်တဲ့ဒုက္ခသေးချာဆုံးရမယ်တဲ့သူ့သဘောသိရင်ပါတယ်ဒုက္ခဆုံးပါဘူးဆုံးမှာပေါ့ဗျာဒုက္ခမန္တိသွားတော့ကိုခင်ဗျားတို့ဒီဒုက္ခကြီးမလို့ခြင်းပါဘူးမရခြင်းပါဘူးဆိုတော့နိဗ္ဗာန်ရရင်မရှိတော့ဘူးမှန်ပါပါဒါပြန်ဘာရရရှိသေးလဲမရှိပါဘူးဗျာသဘောပါကြပါပါဘူးဩဒါပြန်တရားဓမ္မတို့သူကဟောမှရှိတဲ့ဆုံးဖြတ်ချက်အမှန်ကြမှာနော်မှန်ပါပါခင်ဗျားဟောလို့ဆုံးဖြတ်ချက်အမှန်မကြသေးဘူးမှန်ပါပါဗျာအနာကိုပေါက်လာတာတွေကသူများကပြောနေမယ်ဆိုလို့တော့ရှင်တရားဓမ္မတို့ပြောနေမှာမခင်နဲ့နော်မှန်ပြောတာတရားဓမ္မတွေကဟောပြောက်ပါလိမ့်မယ်ဘာနာတော့ဘာအိုးပြောင်းမယ်ဒီနာတိတ်ကြမှာမဟုတ်ဘူးဟွန်ခံရတယ်တော့မတက်တော့ဘူးဟုတ်ပါဘူးသူကလောကလောက်ပေါ်တာဟုတ်ပါဘူးရှင်းမလားရှင်းပါပြီသူကအထကောင်းအောင်လို့သူဒီလူမှလာမေးတယ်မကောင်းလို့လာမေးတာဟုတ်ပါဘူးအမ်းပြန်နေပြန်နေခါကျတော့ပြန်ညင်းတဲ့ခါကျအိုးပြောက်ပါလိမ့်မယ်စိတ်တရားရှင်သူပြန်တော့မလို့တော့မှတ်ပြီတော့ဟုတ်ပါဘူးမပြောဘူးလားခင်ဗျာဟမ်ပြောပါလားလာတော့ငါအဲမကောင်းလို့လာတာမှန်ပါဘူးပြန်ရင်တော့မကောင်းဘူးပြန်ရင်လည်းအထလေးလို့ကမလုပ်ရသေးတယ်ကွာမလုပ်ရဘူးလားလည်းနဲ့လုပ်ရတာပြောပါပြောပါလိမ့်မယ်ခင်ဗျာစိတ်သက်သာအမငင်းနဲ့တော့ဒီလိုဖြစ်တာတွေအများကြီးပြောက်တာကြီးရုပ်တွေ့တယ်သူများပြောကိုဗျာမှန်ပါတယ်အဲ့ဒါလူမာကတော့ပြန်ခံရတယ်အသက်သာရတာသူပြောနေကိုလက်တွေ့နဲ့ကြိုက်ကြလားကြိုက်ပါဘူးအဲ့ဒါသူများပြောဟာဘယ်တော့မှမကြိုက်ဘူးပြန်မလားပြန်ပါလေရုံဏကပြောရင်ဖြင့်ကဲပါပါရုံဏကခင်ဗျာပြောရင်ခင်မခင်ခင်ဗျာတို့မုန်းစရာပြောရင်မုန်းပါဘူးအဲ့ဒါသူဘယ်လိုပြောလိမ့်မယ်ခင်မုန်းပါဘူးမုန်းအောင်ပြောမယ်ယွံအောင်ပြောမယ်မင်းတို့ဆူတော့မပွဲပဲကွာဆိုတော့လည်းသူကပြောမှန်ပါဘူးပြန်မလားပြန်ပါသူကဘယ်လိုပြောမယ်ထင်လားမုန်းမှာပေါ့ကြောင့်ဆူတော့မပွဲကြောင့်ပြောမယ်တဲ့မင်းတို့ဆိုအကြိုက်နဲ့မင်းတို့လိုက်ကိုရုပ်ကလည်းငာမနေဘူးပြောတာအဲ့ဒါနန်းငါရောမနေပါဘူးငါမနေဘူးလို့သူအချိန်တိုင်းပြောပေးတယ်ပြောပါတယ်အချိန်တိုင်းပြောတဲ့ကဒီကလူကတဆင့်တဲ့အောင်ရှိတယ်မင်းနဲ့မပေါင်းတော့ပါဘူးဒါလေးတလုံးမဆုံးဖြတ်ချက်ချဘူးဟုတ်ပါဘူး
ဟုတ်ပါလားမှန်ပါဒီနေ့ကစမင်းနဲ့တော့မပေါင်းတော့ဘူးမင်းကိုဖြင့်နောက်လည်းမယူတော့ဘူးအခုလည်းမကြည့်ညိုဘူးဆိုလို့ရှိရင်ဖြင့်အခုတနာသေးတော့မှန်ပါအခုတနာသေးတော့လားဘောကြအခုတနာသေးရင်အခုနိုင်ပါရတာမှန်ပါသူတောင်းနေကြလို့သေးလားမလိုပါဘူးဘောကြပါလားဟောတကယ်ဓမ္မတွေတောတော်သေးတယ်ကံကောင်းမှုထောက်ပံ့ပြီးဒါလို့ကြားသေးတယ်ဟမ်ဆုံးရရှိရဖန်တော့ကံကောင်းထောက်ပံ့ပြီးကြပါလား ကျွန်တော်ရှင်ဖန်တော်ကံကောင်းထောက်ပံ့ပြီးဒါဘုန်းကြီးဟောတာလားရှင်သာရိပုတ္တရာဟောတာရှင်သာရိပုတ္တရာဟောတာတဲ့ဒကာဓမ္မတို့နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ကကိုယ်ယုံနံကိုကြည့်သိတာပါပဲတဲ့ကဲပေါ်ကြပေါ်ပါနိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ကိုယ်ယုံနံကိုကြည့်အောင်ကိုယ်ယုံနံကိုကိုယ်ပါကြည့်ရမလို့ဆိုတော့ဘုန်းကြီးကဖြစ်ဆက်လိုက်တယ်ဘုရားဘုံမှာပေါ
တပည့်ကြအဲ့တော့သုံးခုတစ်ခုတိုးတာခင်ဗျားတို့မှာဖြင့်ဘုရားပွင့်လို့ပေးထားတဲ့ညာလေးဟာဒါလေးအကူညီလေးထားပြီးဒီကာလရှိပါပါကြည့်ရောရုံနိုင်ကြည့်လိုက်တော့ဘုရားပွင့်ရင်တော့ညာလေးပြုံးမယ်လို့မရှိဘူးဟုတ်ပါဘူး။တပည့်ကြဘုရားပွင့်ရင်တော့ညာလေးပြုံးမယ်လို့အဲ့တော့ခင်ဗျားတို့နောက်ဘုရားစောင့်နေရင်ငါးပါးမှောက်ပြီမှန်ပါဗျာဥပေးတဲ့ညာဘုရားပွင့်လာတဲ့ဒီညာလေးကိုဒီပေးလိုက်။အင်း။ဘွားတော့ကိုယ်ခန္ဓာကိုကိုယ်ခန္ဓာယုံနာကလှေလုပ်ပြီးပို့လိုက်။တပည့်ကြ။မှန်ပါဗျာ။ဒါရင်ဘုရားကပို့တာလားခန္ဓာယုံနာကလှေလုပ်ပို့တာ။ခန္ဓာယုံနာကလှေလုပ်ပို့တာ။တပည့်ကြ။မှန်ပါဗျာ။အဲ့တော့ဒီတရားဓမ္မတွေမသိတော့နောက်ဘုရားမှာကျုပ်ပါတော့မှာဓမ္မရဆိုဘုရားကိုပဲခင်ဗျားတို့အပုတ်ခိုင်းမယ်မပုတ်။ဟုတ်ဘူးဒီယုံနာကပေါ်ပါဟာပါပါဘုရားရင်းမိပလားရင်းမိပါဗျာ gain gain ဘာနဲ့လောက်ကြမလို့ကိုယုံနာကိုယုံနာကိုယ်ပြရပါလားကိုယုံနာကခုဘုရားပွင့်မှာရတဲ့ဉာဏ်တစ်ခုနဲ့ဒီသုံးခုတော့ပြည့်ပြီကိုယုံနာကခုဘုရားပွင့်မှာရတဲ့ဉာဏ်နဲ့ဉာဏ်တစ်ခုနဲ့ကြီးဉာဏ်လည်းနှစ်ခုနဲ့မရှိနဲ့ဉာဏ်တစ်ခုတည်းနဲ့ရှိဘုရားအဲ့ဒါခင်ဗျားတို့သံတယ်ဗျဒီဉာဏ်လေးရှိနေတဲ့ကာလပတ်လုံးဘုရားရှိနေသေးတယ်အောင်းမလို့မှန်ပါဗျာဟုတ်လားမှန်ပါဘူးဉာဏ်လေးရှိနေရင်ဘုရားရှိတယ်ဘုရားဉာဏ်လေးကြွယ်တဲ့နေမှာခင်ဗျားတို့ဘုရားမရှိဘူးမှန်ပါရှင်းမလားရှင်းပါဘူးဉာဏ်လေးကြွယ်တဲ့နေပါဘုရားရှိတယ်အဲ့ဒါဘုရားပြိဋိနိဗ္ဗာန်စံတဲ့နေဟာကအဲ့ဒီနေပဲရှင်းမလားရှင်းပါတိုင်းကတော့ဆိုင်းများထိုင်နေတဲ့အခါကျတော့ရှင်းဖြင့်ကိုယ့်ရင်ကိုယ့်ရာသားနဲ့သမီးနဲ့ပြုံးယုံနေတဲ့အခါကျတော့ဟိုရှိမိလေရဲ့လားရှင်းပြီတော့ဟာဘုရားမရှိဘူးအဲ့ဒီချင်းရင်းမိဗလားအဲ့ဒီချိန်မှာပါပါလိတ်ဘုရားမရှိဘူးဘာဘာသာပါလိတ်နေဦးဘုရားမရှိတဲ့ဘာသာပေါ့ရင်းမိဗလားဘာဘာသာတော့ဘုရားမရှိပါဘူးအော်ဘုရားမရှိတရားမရှိတဲ့ဘာသာပေါ့ဗျာဘုရားပေးထားတယ်လည်းသူမယူဘူးဘုရားပေးထားတဲ့တရားဆိုတဲ့ညာလေးရောမယူပါဘူးအဲ့ဒါရင်ဘုရားမရှိတရားမရှိတဲ့ဘာသာပဲသဘောကျလားအော်အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်းဝယ်နေတဲ့ယောရှုဘိဇိကလာနေတဲ့ပုဂ္ဂိုလ်များမှာခန္ဓာကဘယ်လိုပြောပြောသူ့မှာဉာဏ်ကမရှိတော့ဘုရားပေးတဲ့ပစ္စည်းရှိသေးရလားမရှိပါဘူးလူလက်ခံကယူသေးရလားမရှိပါဘူးဟာလက်ခံမယူလို့ရှိရင်ဖြင့်ဒကာဓမ္မတို့ဘုရားလည်းမရှိဘူးခင်ဗျားတို့ဘုရားပေးတဲ့ပစ္စည်းလည်းမရလိုက်ဘူးမဆွဲလိုက်ဘူးလားဆွဲပါဘူးအဲ့ဒါဘယ်ချိန်တုန်းဝင်ရင်ကသိကြလားမရှိပါဘူးငယ်သားသမီးနဲ့အယောင်းဝယ်ရှုပ်နေတဲ့ချိန်နော်အဲ့ဒါခင်ဗျားတို့သဏ္ဍာန်ဖယားမပွင့်တဲ့အချိန်ဖယားပေးတဲ့လက်ဆောင်ဖယားအကောင့်ပေးထားတာခင်ဗျားတို့ဒီကားလို့ရှင်းလွတ်ပြစ်တဲ့အချိန်ပဲဆိုတာသဘောကျ။ကောင်းပြီဒါဖြင့်ခင်ဗျားတို့သဏ္ဍာန်နဲ့ဖယားပွင့်တဲ့အချိန်ဖယားမပွင့်တဲ့အချိန်ခွဲရပါလား။ညာနေတဲ့ခန္ဓာကြီးနေတဲ့အချိန်ကြတာ။အင်းညာနေတဲ့ခန္ဓာမကြီးတဲ့အချိန်ကြတာ။အင်းဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တော်တော်လိုပါသေးလားဖယောင်းပွင့်တဲ့ချိန်ကများပြီကလားနေတော့ဖယားကလည်းကိုယ်တိုင်ဒိဋ္ဌဓမ္မမြင်အောင်လုပ်ပါလို့ပြောနေတော့ဉာဏ်လေးကလည်းဖယားပေးတဲ့ဉာဏ်လေးကလည်းကိုယ်ကဖြောက်ဖြက်ပလိုက်တဲ့အခါကျတော့ယုံနာကဘယ်လိုပဲပြောနေနေသိသေးရမသိပါဘူးဒါကြောင့်ယုံနာအကြောင်းတော့ငါမောလို့ဘူးဟေးတပ္ပိဓမ္မအနတ္တတဲ့ဘယ်ချင်းသူသူအနတ္တမင်းတို့အနတ္တညာမရတာကတော့ကိုယ်တဲ့ဖယောင်းပွင့်လို့မရလိုက်ဘူးဒါပြန်အနတ္တမရှိလို့အနတ္တမရတာလားဟုတ်လားဘုရားပေးတဲ့အနတ္တဉာဏ်ကိုယ်တဏ္ဍာမရောက်လို့အနတ္တမဖြစ်ရတာလားကိုယ်တဏ္ဍာမရောက်လို့ဒါပြန်ဘုရားပြည့်လားကိုယ်ပြည့်လားကိုယ်ပြည့်ပါဗျာကိုယ်ပြည့်ကလည်းနည်းနည်းလားများများလားများများပါဗျာအလွန်ဆိုးကုန်မှာပေါ့လားဥစ္စာရဲ့ဘယ်နဲ့တော့ဆ
ဟုတ်တယ်ပေါ့လားဟုတ်ပါဘူးသူတို့ကတော့စိတ်ကောင်းတာပြီးသူတို့ကောင်းစိတ်တော့မပြောက်ပါဘူးတတကံမပေးလို့ဒါရှိဘာအကြောင်းမင်းတို့တော့တာသမီးတို့ဆွေမျိုးတို့ပစ္စည်းတွေလည်းခင်ရဲ့ဖြစ်ရတာဖရာတရားတော့လက်မလှပ်ပါဘူးသူကဒါနဲ့အခဏနေတယ်ရအောင်မလျှော့ဟမ်ပြောတော့မလျှော့ဘူးဒါနဲ့အခဏလူလာရင်ဥပါရဟေ မကမ်းဘူးလားအဲသူ့စဉ်ယုံနာနဲ့ခန္ဓာနဲ့ကိုယ်ရနေတာတော့သူဒီညာနဲ့ခန္ဓာနဲ့တော့သူကွဲနေကွဲပါဘူးမကွဲသေးဘူးလားကွဲပါဘူးကွဲပါမှာတော့ဘုရားတရားလက်မချစ်ပါမလက်မလွတ်ပါဘူးတဲ့ဘုရားနဲ့တရားလက်မလွတ်ဘူးဆိုတော့သူ့ဘုရားပေးတဲ့ညာကိုသူ့လက်ထဲရောက်ကြတယ်မရောက်ပါဘူးဒါပြန်ခင်ဗျားတို့ဒီဘယ်မှာလာလဲဘုရားလက်မရှိဘူးဘုရားပေးတဲ့တရားကိုမရှိပါဘူးအဲသူကလက်မလွတ်
ကျုပ်ပရမနံပရမတ်သူဘယ်မှာလင်းကြီးကောက်ချက်ပြီးကျုပ်မပြောပါဘူးမှန်ပါပါကျုပ်တဘောယုတ်ကျုပ်ပြောပါမယ်မှန်ပါပါတဘောကြလားမှန်ပါပါခန္ဓာကဘာပရမလားပညာလားပရမပါအဲခန္ဓာကဘာပရမပေါ့ပရမဆိုတော့ဘောဘောပြန်ပြန်ပြမှာလားသူ့ပင်ကိုယ်သဘောအမှန်ပြမှာမှန်ပါပါအဲအမှန်ပြတာကိုအမှန်ဉာဏ်နဲ့သိလိုက်လို့ရှင်ခင်ဗျားတို့နေကြတယ်စိတ်တိုင်းချက်
အမှန်ပြတာကိုအမှန်ညာနဲ့လည်းကြည့်ပါမှန်ပါလားမရောက်ဘူးလားအမှန်ပြတာကိုသူအနိစ္စပြတာကဩအနိစ္စကိုဒုက္ခပြပြန်တာဒုက္ခအနတ္တပြပြန်တာအနတ္တအတုပပြပြန်တာအတုပအတုပကိုလို့ခင်ဗျားတို့ကညာခန္ဓာကပြောနေတာလေးကဒီလိုကြည့်လိုက်တဲ့အခါကျတော့တိုက်ရှိနေအောင်သူကပြောတာတွေကိုဒါတော့ယုံပြီးပြပြန်ဘာပြောမှမတော့တိုက်ရှိအောင်ဆက်ပြီးစိုက်ကြည့်ဆက်ဆက်ကြီးတော့သူကဘာမှထမပြောဘူးဒီလေးချက်လက်ပြောနေပါဘာမှပြင်ဘာပြောမယ်ထင်မပြောပါဘူးဒီလေးချက်ပဲပြောမနော်မှန်ပါပါဒီလေးချက်ပဲပြောတော့ဩနာခလာပြီလို့ခင်ဗျားတို့ပြောပါကောနာခလာပြီသူပြောနေတာဒါဣဋ္ဌပြောနေမှန်ပါပါပါရိဋ္ဌပြောနေဣဋ္ဌဒါဣဋ္ဌပြောနေတာထပ်ပြောနေတော့နာခလာပြီမကြည့်ရင်တော့ဘူးဆိုတာမလားဘူးမှန်ပါပါအဲမကြည့်ရင်တော့လည်းမကြည့်ရင်တော့ဘူးဆိုတော့ယုံမုန်းလာတာနိဗ္ဗာန်ညာတက်တယ်မှန်ပါမတက်သေးဘူးလားမှန်ပါပါအဲ့ဒါလို့စိုက်ကြည့်လိုက်လို့ရှိရင်ဒါခင်နိဗ္ဗာန်ညာညင်းငွေတဲ့ညာမလို့ညင်းငွေတဲ့ညာမတက်ချင်ပါဘူးဆိုလို့ကိုဥပအောင်တို့မရပါရကြပါမလားမရပါဓမ္မတွေဘက်ကရောမရပါမရတော့ဘူးနော်မရပါဘူးလေခွန်ကြီးကမှားထားတာကဒကာဓမ္မတွေခန္ဓာအဆုံးလိုက်ရမယ်လို့ပြောတာမှန်ပါပါဘုရားဘယ်လိုသင်ထားပါလဲခန္ဓာအဆုံးလိုက်ရတယ်မဆုံးသေးလို့သူပြနေတယ်ခန္ဓာဆုံးအောင်ကြည့်မှန်ပါမဆုံးသေးလို့သူပြနေတယ်ဘယ်နဲ့လဲပြဆုံးအောင်ကဲဆုံးအောင်စိတ်ကြည်စမ်းဒကာဓမ္မတွေခိုင်းဆက်ဆုံးအောင်ကြည့်တယ်ဆိုတော့သူဘာတွေပဲဆက်ပြနေမှာတင်နော်ဒီလေးချက်ဆက်ပြနေတော့ကျတော့ကအဲမင်းတော့ကောင်းကောင်းပြီးပါပြီကွာမင်းဒီကားလို့ရှင်အနိစ္စဆိုတာလဲမသေးတာပြတာဒုက္ခဆိုတာလဲသေးတာပြတာအနတ္တဆိုတာသေးတာပြတာအတုပဆိုတာသေးတာပြတာအတုပသွားကြည့်တော့အသေးတွေ့တာပဲခင်ဗျားတို့မှန်ပါပါမတွေ့ဘူးလားတွေ့ပါဘူးအတုပသွားကြည့်တော့အသေးတွေ့တာဒါဖြင့်ဒီဟာဒီကန္နာကိုကြီးကအသေးလေးကြီးတွေ့နေတယ်ဆိုတော့ဒကာဓမ္မရေဒီအသေးကြီးဖြင့်မလို့ခြင်းတော့ဘူးဆိုတော့လာမလားမလားလာပါဗျာစိုက်ရှိလို့နော်မှန်ပါပါစိုက်ရှိတဲ့အသေးဘယ်နဲ့နေရသေးတော့ဘယ်နဲ့နေမလို့ခြင်းပါမလို့ခြင်းပါဘူးပြောင်းသွားတာပါလေညံပြောင်းတာပါညံပြောင်းသွားတော့မလို့ခြင်းသေးတဲ့တပြင်နေတဲ့ဘုန်းကြီးကတခါတည်းဒကာဓမ္မတွေကိုနှီးပြလိုက်မလို့ခြင်းလို့ရှိရင်ခொနဲ့ကပြည်နေတဲ့အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောင်းသွားမလို့ခြင်းနဲ့ညာနဲ့ရောက်ပြီ။ဘာပြောက်သွားမှန်းထင်။လိစ္ဆာတ္တအတ္တဘာလို့ပြောက်တော့။ဒါဖြင့်ဒီနေရာမှာလိစ္ဆာဒုက္ခအနတ္တအတုဘပြောက်လို့ရှိရင်လိစ္ဆာဒုက္ခဟုတ်လား။အတ္တဟုတ်လား။လိစ္ဆာဒုက္ခအနတ္တသူဘဆိုတာသိချာပြ။မပြဘူး။ပြပါတာ။မကောင်းတာတွေပြောက်ပြီဘာရောက်လာ။ကောင်းတာပြောက်ပါလေ။ရှင်းမလားရှင်းပါဒီကံဒီနေရာခွေးသေးကောင်မဟုတ်ရှိတာတဲနံနေဆိုတော့ခွေးသေးကောင်မဟုတ်မရှိတာခင်ဗျားတို့ဒီနေရာကြိုက်မလားမကြိုက်ဘူးကြိုက်ပါဗျာဘာဖြစ်လို့လဲခွေးသေးကောင်ခွေးသေးကောင်မဟုတ်မရှိလို့ငကောတော့ဒီနေရာမကြိုက်တာကခွေးသေးကောင်မဟုတ်ဘူးခွေးသေးကြိုက်မှမကြိုက်ဘူးဘာဖြစ်ပါလဲဘာကြ။ဒီနေရာကိုကြည့်လိုက်တဲ့အခါကျတော့ငကောကလူသင်းကြိုက်နေတယ်ဒီဥစ္စာဘာသာရုံနံကမှန်ပါပါလူသင်းကြိုက်လူသင်းကြိုက်ကြည့်နေရတာခင်ဗျားတို့ဘာသာရှင်းမလားဘာကြည့်နေရလဲလူသိဉ္ဇိုင်းကတော့ကဲလူသိဉ္ဇိုင်းတကယ်မလို့ရှင်းတော့လူသိဉ္ဇိုင်းအကုန်ပြောက်သွားတယ်လူသိဉ္ဇိုင်းအကုန်ပြောက်သွားတဲ့အခါကျတော့ဒကာဓမ္မတွေခုမှအန္တရာယ်ကင်းပြီတော့တယ်ဆိုတော့မလားဘူးမှန်ပါဗျာဒါနိဗ္ဗာန်မြင်တာရှင်းမလားရှင်းပါဘူးငါကလူသိဉ္ဇိုင်းကြည့်နေရတာမှန်ပါပါနောက်ကျတော့မလို့ရှင်းတော့ဘူးဆိုတော့လူသိဉ္ဇိုင်းကြီးဘာဖြစ်သွားပြောက်သွားလူသေးတွေအကုန်ပြောက်သေးဘူးလားပြောက်ပါရုပ်သေးရောနာမ်သေးရောပြောက်သွားပါပြောက်သေးဘူးလားပြောက်ပါသဘောကျကြဗလားပြောက်သွားတော့ဒီနေရာကျစ်တည်ရှိတဲ့နေရာမင်္ဂလာရှိတဲ့နေရာလို့ခင်ဗျားတို့ဒီနေရာခွဲကျင်နေရခွဲကျင်ပါဘုရားနောက်တော့ဒကာဓမ္မတွေဒီနေရာမခွဲကျင်တာဒီကားလို့ဆိုရင်အလွန်ကောင်းတဲ့နေရာမှာခွဲကျင်မှန်ပါဘူးဒါပြန်အလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညာတော့တယ်အလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညာတော့အဲနိဗ္ဗာန်နဲ့ညာနဲ့အဲ့ဒီကြောင့်ခင်ဗျားတို့ခန္ဓာကိုယ်သိကြရသဘောပါဗလားပါပါရှင်းမလားဟာဒီနေ့ဒကာဓမ္မတို့သူတို့နဲ့စင်္သာရိပုတ္တရာဟောတဲ့နေ့ကိုဟောလိုက်တဲ့အတွက်ဥဝရလူစုအာရုံကံကောင်းမှန်ပါကောင်းပါရဲ့အမှန်ကံကောင်းမှန်ပါသူတို့နဲ့မိတာကိုမှန်ပါခါရုပ်တွေနာနေရုပ်ပေါင်းဘလောက်နာမောင်းဘလောက်လို့မခွဲတော့ဘူးမှန်ပါသူကစိုက်တာကြည့်နေသူကသူပြောပါမှန်ပါဘုရားပြောမှန်ဒါပြန်ဥပဒနာလောက်တဲ့ပုဂ္ဂိုလ်များသည်ဘာနဲ့ဘာကြည့်ရမှာလဲယုံနာဒီလိုဆိုယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်မှန်ပါ
သဘောကျဘူးလားတပြန်လဲရှိလို့လည်းမရဘူးတပြန်လဲရှိဥပါရင်မရဘူးတဏှာနဲ့ရှိချောနေဥမှာဗျာဟုတ်ကဲ့လားဗာနဲ့ရှိရမှာကဲသုံးစားနိုင်ပြောပါဘယ်လိုပြောအောင်လဲလုံနာအဲ့ဒါဥပဒနာလို့မင်းနဲ့မှတ်ကြလုံနာဥပဒနာလို့အဲယုံနာငါးနှစ်ခုရှိတယ်ညာငါးတစ်ခုတည်းကနေကြီးရဟုတ်လားယုံနာနှစ်ခုကိုညာတစ်ခုနဲ့ရှိလိုက်ရှင်ဒါဥပဒနာအစဖြစ်ပြီဟုတ်ဘူးလားဉာဏ်တစ်ခုနဲ့ကြည့်တဲ့အခါကျတော့ယုံနာတစ်ခုကိုမောင်းလာလို့ရှိဥပဒနာလည်းရောက်ဘူးဉာဏ်တစ်ခုနဲ့ကြည့်တော့ယုံနာတွေယုံနာတစ်ခုကဆုံးသွားလို့ရှိရင်ဖြင့်ဒါဥပဒနာကိစ္စပြီးပြီးတယ်ဘူးလားအဲမလွယ်ဘူးလားလွယ်ပါလားလွယ်ရင်လည်းဘယ်နဲ့ကြောင့်တရားဓမ္မတွေဒီလွယ်ရခီးမပေါက်ရောက်ကြပါလိမ့်မလို့လို့မင်းနေလို့ရှိရင်ဖြင့်အရှိမရှိမရှိကမှတ်ပြီ။မှန်ပါဗျာ။ဘယ်လိုမှတ်ကြ?အရှိကိုအရှိပြောပါ။တကယ်လည်းနဲ့နာပါလား?နဲ့နာပါ။အဲအရှိကမျက်တော်မွေး။မှန်ပါဗျာ။ဟုတ်လား?မှန်ပါ။အရှိသာကမျက်လုံးဆိုတော့နီးရနေဝေးနေလို့။မှန်ပါဗျာ။ဘယ်နဲ့ဆိုရ?နီးရနေဝေးနေလို့။ဩခင်ဗျားတို့ဆက်လိုက်တာ။နီးရနေဝေးတာဟာအဆိုးဆုံးပဲ။မှန်ပါ။ရုံဏနဲ့ညာနဲ့ဟာဘယ်နဲ့လုံး?အရင်းဆုံးပါဗျာ။ဘယ်နဲ့ကြောင့်ဝေးနေတုံးဆိုတော့အိုးမျက်တော်မွေးနေမျက်လုံးဖြစ်နေလို့။မှန်ပါဗျာ။သဘောကျဗလားဥပမင်းဘာဖြစ်နေတုံးပြင်းမလားပြင်းပါလက်တော်မွေးနဲ့မျိုးလုံးပြင်းနေတော့ဘယ်နဲ့နေကြလဲနီးရနဲ့ဝေးနေတယ်တဲ့မှန်တောင်ကြည့်လိုက်တဲ့အခါကျတော့ဖြင့်လက်တော်မွေးလည်းမြင်ရဘူးလားမြင်ရပါမျိုးလုံးကောမြင်ရပါအဲဖရာတိဟူသောပုဂ္ဂိုလ်ဟာတဲ့ဒကရမတို့ပန်းနဲ့တူတယ်တဲ့ခမည်းတော်ဟာတော့နီးပြီမမြင်လေပဲဖရာတိဟူသောမှန်ကထောင်ပြလိုက်တဲ့အခါကျတော့မှဩတဲ့ကမြတ်တော်မွေးတဲ့ကမြို့လုံးပါလားဆိုတော့ပေါ်လာပါပါဘောလာဘူးလားဒီမှာလဲယုံနာတစ်ခုကိုခင်ဗျားတို့ဉာဏ်တစ်ခုနဲ့ကြီးမှလာလင်ခင်ဗျားတို့လိုရာရှိဆိုင်ပါပါနင်မယံပါပါဒါကြီးရတဲ့အလုပ်ဒီဒကာရမတို့အတော်ဝင်လေးတဲ့အလုပ်ပဲလို့ဆိုမလားတဲ့ဒါအလွယ်လေးလို့ဆိုမလားအလွယ်လေးပါလားဘာမှမနဲ့ဆိုပါလွယ်ဘူးလားလွယ်ပါပါမရှိတာကြီးရလားရှိတာကြီးရလားရှိတာကြီးရပါဗျာရှိတာကြီးတဲ့အခါကျတော့သူရှိဒီကားလဲရှင်တရားဓမ္မတို့သူထုံးစံရှိတာကိုဖြင့်သူပြောမှာပဲယုံနာကဗျာဒါဖြင့်ပိုပြောကြရရှိသေးလားရှိပါဗျာယုံနာကပဲအမှန်ပြောမှာပဲမှန်ပါအမှန်ပြောတော့ဘုရားကလည်းကိုယ်တိုင်သိဟုတ်လားသူတော်ဘာပြောလို့သိဘယ်နှသိကိုကြိုက်ကိုယ်တိုင်သိကိုကြိုက်ဒိဋ္ဌာရမောနောမမေ့နဲ့မမေ့နဲ့ဘာလဲလဲဒိဋ္ဌာရမောအဲကိုယ်တိုင်မြင်အောင်လို့ပါဗျာကျင်းမလားကျင်းပါဝိရိယဓမ္မတော့ကိုယ်တိုင်ဆုံးဖြတ်ချက်ဆက်နိုင်အောင်လုပ်กว่าကျင်းမလားကျင်းပါပရိယောကံလာဓမ္မတဲ့မင်းကိုညာနဲ့ကိုသက်ဝအောင်လုပ်တော့သူများပြတဲ့ညာနဲ့သွားမရှိနေတဲ့တိန်တော်ဝိသိကိစ္စောတဲ့ဝင်းစိတ်ထဲမှာတန်တရားရှိနေအောင်သူများပြတဲ့ညာဆင်တန်တရားရှိနေမှာဆိုရတယ်ကိုယ်ကကိုမြင်လို့ရှိရင်တန်တရားရှိကိုလိုသေးလားမလိုပါဘူးဗျာဝေသရိစ္ဆဘတော်ရေရေတင်းတင်းလှုပ်ဆောင်มากว่าတဲ့ဒီနေရာမှာရေရေတင်းတင်းရှိဆမ်းပါတဲ့ဟုတ်ကလားရေတင်းကြည့်လိုက်ရှင်လားအမှန်မတွေ့ရပါဘူးမှန်ပါပါဗျာရှင်းမလားရှင်းပါဒါဖြင့်တရားဓမ္မတို့ဒီကိုယ်ခန္ဓာကိုရေတင်းတင်းရှိပြီးဒီများပြောကိုမယုံနဲ့မှန်ပါခန္ဓာကပြောတာမှန်ပါဘူးရှင်းမလားဒါဖြင့်တရားဓမ္မတို့ခမားတို့ငကူကနိဗ္ဗာန်မရခဲ့တာဒီများပြောလမ်းဆုံးတယ်မှန်ပါဗျာပေါ်ကလားပေါ်ပါဗျာကိုအခန္ဓာယုံနာကပြောတာကိုခမားတို့ကဘယ်ခါကာလမှာလဲသူကြည့်ရတယ်ဆိုရယ်နှလုံးမသွင်းဘူးသူကနိဗ္ဗာန်ပို့နိုင်တယ်ဆိုရယ်လဲလေနဲ့လေတို့မှကိုဘုန်းကြီးဆက်ကပြောခဲ့ဒါမှအပေါ်မှာရှိတယ်ဒီဟိုဘက်ရောက်မှာဟုတ်လေနဲ့လေတို့မှမှလေကြီးလေဟိုဘက်တော့မရောက်ဘူးလေတို့မှကြီးတက်တက်ကောမရောက်ပါဘူးနှစ်ယောက်ပေါင်းလိုက်လို့ရှိရင်လေပေါ်မှာပါသွားတဲ့လေတွေသူတို့နှစ်ယောက်ကြောင့်မရောက်ရဘူးဒါဖြင့်ယုံနံကိုသာရှိရောက်မှာခင်ဗျားတို့ညာသမားရောက်မှာကျင်းမလားကျင်းပါပါဥပါရင်ကျင်းနပ်ပါလားကျင်းပါပါဒါဘယ်လိုဟောတဲ့တရားတော့ဉာဏ်နဲ့ပေါ်ပါလားပေါ်ပါပါတို့တို့နဲ့မိတယ်မိဘူးလားမိပါဘူးဗျာကဲဒကာဓမ္မတွေရှင်သာရိပုတ္တရာဟောတဲ့တရားတို့တို့နဲ့မိပုံကိုသဘောကျရှင်းပါပါအဲခင်ဗျားတို့ကအခြေဆိုင်နေတော့ခက်ပါသေးရဲ့စကားတစ်လုံးတောင်းလဲမရောက်လဲတော်တော်နဲ့လူရင်းမရောက်နိုင်ဘာဖြစ်နေတာခင်ဗျားတို့ကဟမ်ခင်ဗျားရှင်ဝေးလေးပါလေရှင်းမကြံတော့ဟိုလူလူဒီလူလူလုံးနေတာနဲ့စကားလဲနေတာနဲ့ပဲရရသေးရလားရှင်းနေလားပြောလိုက်တာတက်ရိုက်ပြောလိုက်ရင်ပြီးတော့မရွတ်လို့မရှိလို့ရှိသမောင်းဒီပေါင်လုံးနဲ့ဆင်းပြီးသွားတာပါပဲဟုတ်ကူတိုင်းပြေကဘယ်လိုများတော့ရောင်းဝယ်ကရှုပ်နေလို့ရှိရင်တော့သွားပြီးရေးမိဗလားတိုင်းခင်ဗျားတွေရှေလို့ခီးမပေါက်ကြ
အခုတော့ပြန်တူတူသဘောကျဗာကြည့်မယ်အဲယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ပါပေါ်လားဘာလို့ကြမယ်ဓမ္မကြည့်ရလို့ရှင်အကုန်ဖောက်ပြန်ပါပါမရှိမကြည့်တဲ့ပုဂ္ဂိုလ်ကြတော့ဘုလာခဲ့ဒုက္ခမောင်ရေအနိစ္စကအနိစ္စဖြစ်ပြီမှန်ပါတယ်ဒုက္ခကဒုက္ခဖြစ်ပါဗျာအနတ္တကအတ္တဖြစ်ပါအတုပကအတုပဖြစ်ပါဗျာဩခင်ဗျားတို့ကြည့်တော့ကြည့်တာပဲတဲ့ခင်ဗျားတို့ကြည့်တာဒီကားလို့ဆိုလို့ရှိရင်ဖျားပေးတဲ့မျက်လုံးနဲ့မကြည့်ဘူးမှန်ပါဗျာဟုတ်လားမိဘရောရမျက်လုံးဟုတ်လားသံမင်းကျဆရာပေးတဲ့အမေမိဘဆရာပေးတဲ့မျက်လုံးဩဒါနဲ့ကြည့်နေတဲ့နဲ့ခင်ဗျားတို့ကဖောက်ပြန်မြင်နေတာကိုမှန်ပါဗျာပေါ်လားပေါ်ပါလားဘယ်လိုမြင်တာပါလဲဟုတ်ပါပါအဲဘယ်ကိုဖျားပေးတဲ့မျက်လုံးနဲ့လားအရာပေးတဲ့မျက်လုံးနဲ့လားဖျားပေးတဲ့မျက်လုံးနဲ့ပါဗျာအရှင်ခင်ဗျားတို့အရာနှိမ့်ချက်နေတာဟုတ်ပါပါပေါ်လားပေါ်ပါဘယ်လိုနှိမ့်ချက်ဖျားပေးတဲ့မျက်လုံးနဲ့ပါအင်းခင်ဗျားတို့လည်းအရာထဲနေမှာပြောတာဆိုင်တယ်ပြေးပြီလားခင်ဗျားတို့ဘယ်ပြောတော့အင်းဒီကပြန်ပဲပြန်ရမှာဘာပြောလဲတော့အရာပေးတဲ့မျက်လုံးကျင်နေလုံးလို့သဘောပါဗလားဘယ်ဘယ်နှလုံးကျင်တာဘာကြလိုက်တဲ့ဖြစ်ချင်းမှတကယ်အပြည့်အစုံမျိုးလုံးနဲ့ပဲအခုခင်ဗျားတို့အိမ်ကောင်လေးကြာကြဟမ်မှန်ပါပါအင်းငိုကြရေကြသာဘာတို့ဘူးကြသမီးတို့ဘူးကြဆိုတာဘယ်သူပေးတယ်မျိုးလုံးလဲခင်ဗျားတို့အခုပဲပြန်ရအောင်နော်ပြန်ပြန်ပြန်ပါဦးအင်းငိုငိုရပါလေဦးမခင်ဗျားတို့ဖြစ်ဖြစ်ကတော့ဘုရားတန်သဘောကျရတယ်။ဒါကြောင့်အရာပေးတဲ့မျိုးလုံးနဲ့ဆက်နေတာဘုရားပေးတဲ့မျိုးလုံးလေးကဘုရားပေါ်မှာရတယ်ဆိုတော့ပေါ်ကြ။ပြီလေပရဇာယီပထမပရဇာယီကပထမသူဒါသားနဲ့လိုက်ပြေးတဲ့အခါမှာဘုရင်မျိုးလုံးနဲ့သူလိုက်တာ။နောက်ကြတော့ဘုရားမျိုးလုံးတက်လိုက်တဲ့အခါကျတော့လေသူကကြိုက်တယ်ရမ်းတယ်။ဘုရားပေးတဲ့မျိုးလုံးနဲ့တက်တယ်ညမျက်လုံးနဲ့တက်ပြလိုက်ပါရဲ့ဘာဖြစ်တော့အရာပေးတဲ့မျက်လုံးကြောင့်အယူဖြစ်ရအယူဖြစ်ရအရာပေးတဲ့မျက်လုံးကြောင့်အကောင်းဖြစ်ရကျင်းမလားအရာပေးတဲ့မျက်လုံးကြောင့်အယူဖြစ်ရအရာပေးတဲ့မျက်လုံးကြောင့်အကောင်းဖြစ်ရဒါဖြင့်ခင်ဗျားတို့ဘယ်ဟာကြိုက်ပြောတော့ပဲပြောတော့အာကွာကြကုန်တာပဲသဘောကျဗလားဩသူကကကန့်လန့်ပါလားပြန်မလားဘုရားကံလာလုံးရသို့ကွာကံလာလုံးနေတာအင်းတော်ကြကြရရတဲ့ကနေပြီးကလည်းနိုင်ဦးလေးလက်ဆွမ်းတော်လေးတင်ရှင်ပြဘိုးဘွားတို့နဲ့နိဗ္ဗာန်ရပါလိမ့်နေရတဲ့ထွက်ပါလားဆိုတော့ဖတ်နိုင်ရလားအယံမျက်လုံးတော့ဗျာမရဘူးဒီဟာတော့ပြန်မလားပြန်ပါဗျာပြန်ဆိုးနေပါလားအင်းတော်တော်ပေးတယ်လို့ပြောတာများခင်ရဘူးသေချာဖော်တော့မှာဩတို့ကပေးရင်လည်းမကပါဘူးအတေတွေများတိုးနေသေးလားဆိုတာဒီနေ့သိပါဦးဟုတ်လားပေးရင်လားတေသေးလားပြန်မလားဒါရပြန်ဘယ်နဲ့လောက်ကြာလို့ဒီကရှိဘုရားပြန်ပြန်လုံးလို့ပြန်ပါအရာသေးနေနေပဲနေနေပါမျက်လုံးတွေကြည့်ရဘုရားပြန်ပြန်အဲဘုရားပဲအရာပေးတဲ့မျက်လုံးနဲ့တော့မရှိနဲ့အရာပေးကသူတို့ပညာရှိတာမို့သူ့မလဲအယူမျက်လုံးနဲ့ဟုတ်ကဲ့ပြေးမဲ့လူကလည်းအင်းဒီကနားထောင်တဲ့လူကလည်းအယူနာနဲ့ထောင်လိုက်တော့ကို့အမြင်ကလည်းအယူမျက်လုံးပြန်ဖြစ်သူကလည်းဒီတိုင်းမလဲဘူးလားမှန်ပါပါကဲဥပဥက္ကမောင်ကအခုဆင်းရဲနေတဲ့ဖြစ်ဟာဖျားပေးတဲ့မျက်လုံးကြောင့်လားအရာပေးတဲ့မျက်လုံးကြောင့်လားပြင်းမလားဒီသာဘုသမုဘုဆိုကူမျိုးဘုကတ်နေကြတာဘယ်နဲ့ကြောင့်မလဲဖျားပေးတဲ့မျက်လုံးကြောင့်ခင်ဗျားတို့ဖရာသမီးမောက်ကအနာဆုံးပါရင်းမိသလားသမီးသမီးမောက်ပါလေဖရာသမီးမောက်ပါတော့မဟုတ်ဘူးပြတန်းတူလို့မောက်ကြလားခင်ဗျားတို့လူလူကောင်းလို့မောက်ကြလားလူလူကောင်းပါဘုရားအမှန်တကယ်လူတွေပါလားခိုးကားပြန်ကိုရော်ကြီးပြန်လေးတင်ရှင်နဲ့ကဘာသိမင်းတို့ဘို့ဆိုပြီးကြံ့ရတာဟမ်တကယ်လဲလက်ဆောင်ကိုယ်မှကြံရမယူတော့ပါဘူးလို့ဝိုင်းသမီးမောက်ကောင်းပြီရလားကောင်းပါဘူးဘုရားမောက်ခင်ဗျားတော့ပေးပါလားဟုတ်ပါပြီဒီရတယ်ဟောလူတွေတဲကတော့မကြဘူးလားကြပါဗျာ gain ဒကာဓမ္မတွေတဲ့အခုဒီပဲရှင်းကြပါလားရှင်းပါပါဘူးဥပဒနာဖယားပေးတဲ့မျက်လုံးကယုံနာတစ်ခုကိုဗာနေကြည့်ရညာတစ်ခုနဲ့ကြည့်လိုက်လို့ရှင်းဖြင့်ညာအစင်တိုင်းတက်သွားမှာမှန်ပါဗျာမတက်ပဲဦးရှင်းပါပါပထမဗာညာရမယ်ဒုတိယတက်သွားရင်ဟင်တတိယတက်သွားရင်ဒါဘုရားပေးတဲ့မျက်လုံးနဲ့ရိုက်တယ်လေအရှင်တိုင်းတက်သွားတာပဲ။မှန်ပါလား။အရာပေးတဲ့မျက်လုံးနဲ့ဆိုဒုက္ခတွေတက်သွားတာ။မှန်ပါလား။တက်ဘူးလား။မှန်ပါလား။ဒါကြသားလေးမွေးတော့ပါ
သားရဲ့အိမ်နံကျတော့ချွေးမပြီးမိလေးမွေးရတော့မီးဘူးဟောဖခင်အရပိတဲ့မျက်လုံးကတော့အပူတွေပြက်သွားရင်းမိသလားဖခင်ပိတဲ့မျက်လုံးကတော့အပူတွေပြက်ပါအပူတွေငြိမ်းရှင်းမလားဖခင်ပိတဲ့မျက်လုံးကအပူငြိမ်းတယ်အရပိတဲ့မျက်လုံးကအပူတွေပြက်ပါအဲဘယ်ကကြိုက်တုံးဒါကဒီရင်ကြိုက်တာကိုခင်ဗျားတို့ကခဲ့တာကလည်းကဲသဘောပါကြဗလားဥစ္စာရေကောင်းတော့မကုန်နဲ့တော့ကောင်းတော့မကုန်နဲ့ကောင်းတော့မကုန်နဲ့ကောင်းလို့မဖြစ်ဘူးမိတ်တိုင်ကြိုက်ပေတော့